မင်္ဂလာပါရှင်ဇူလိုင်လ15ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသချင်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မရွှေရည်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရုတိန်ပုံကြီးရဲ့အခါမှာတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းမှာတိန်အသင်းအင့်ဖြစ်ထွန်းနေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာတိန်ထူထပ်နေအောင်တွေးရပါတယ်မြန်မာနိုင်ငံပေါ်မှာတော့ရခိုင်ကမ်းရိုးတန်းနဲ့တောင်ပိုင်းဒေသတွေမှာတိမ်ထူရနေပါတယ်။ကြံဒေသတွေမှာတိမ်အသင်းအင့်ကနေတိမ်ထူရနေအောင်တွေးရပါတယ်ရှင်။ဒီတိုက်ခိုက်နိုင်မှုခမန်းချက်တွေကတော့ရခိုင်ကမ်းရိုးတန်းမြို့ကကျုံမော်ကမ်းရိုးတန်းမွန်းနဲ့တနင်္လာကမ်းရိုးတန်းတစ်ချောင်းမှာတနအယုံ -10 ကနေ23မိုင်နှုန်းတိုက်ခိုက်နေပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့နက်ဖန်အတွက်ခမန်းချက်တွေနေနေရတော့အစ်စ်တွေမကွေပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့ဒဝယ်စတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မကွေမှာနေရာကွက်ကြားကျန်ဒေသတွေမှာနေရာအနှံ့ပြားကနေနေရာဆိတ်ဆိတ်မိုးရွာသွားနိုင်ပါတယ်ရှင်။ဆလဘီမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့နက်ဖန်အတွက်ခမန်းချက်တွေကတော့ဟာခါမုံရွာမြကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုလိုက်ကောစတဲ့မြောက်ပိုင်းဒေသအားလုံးနီးပါးမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မုံရွာမှာနေရောက်ကကြားနဲ့ကျန်ဒေသတွေမှာနေရာအနှံ့ပြားကနေနေရာဆိတ်ဆိတ်မိုးရွာသွားနိုင်တယ်လို့ခမန်းထားပါတယ်ရှင်။မိုးအချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တနင်္လာတိုင်းဒေသတွေမှာ80မီလီမီတာကနေ100မီလီမီတာလောက်ထိရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခန့်မှန်းချက်ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မကွေးတိုင်းပဲခူးတိုင်းဒေသတွေမှာ30ဒီဂရီစင်တီဂရိတ်ကနေ36ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြမပင်လယ်ပြင်ခမန်းချက်ကတော့မြမကန်ယိုရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအသင်အတင်ကနေလှိုင်းကြီးနိုင်ပါတယ်။လှိုင်းမြင့်နေတာတော့လေးပင်ကနေ10ပင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နယ်အနီးတဝိုက် ISR ခမန်းချက်ကတော့လာမယ့်9ရက်လုံးမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးမှာရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းတဲ့ညတွဲခမန်းချက်ကလည်းလာမယ့်9ရက်လုံးနေပြောင်းမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့29ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိရဲမျိုးကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။